โอเคจะเราลีลามาดี IP address IP address ก็จะเรา normal basis เลือกได้สามีเลือกได้สโลเชนเองเนเนลีอัตวิวเนเนลีชีพันนาวมีนาวพันชีมีเนเนชูทรีซีเรทมาบาร์เลย right เออจะเราตัดสินยี่นี้จะเราอัปไลน์อัปไลน์อัปไลน์จะเราเปรียบวัดว่าเซกูมีเลยเออยังต้องจะเรา IP address จะพาเลสไปจ้าวเปรียบดีอ่ะIP address ဆိုပါလဲဆိုမှပြောခြင်းဆိုပါစို့ဒီနေရာမှာဒီမှာနေတဲ့လူနာမည်က David ဆိုပါစို့ right David ကဒီနေရာမှာရှိတဲ့online shop တစ်ခုကနေမှာပစ္စည်းတစ်ခုမှားလိုက်တယ်မှားလိုက်တယ်ဆိုရင်ဒီ online shop ပိုင်ရှင်ကဒီပစ္စည်းကို delivery ကိုပေးလိုက်တယ်ပေးပြီးသွားလို့ရှိရင် okay ဒီပစ္စည်းကို David ကိုသွားပေးပေးပါလို့ပြောတယ်အဲ့ဒီချိန်မှာဒီ online shop က delivery ကတလန်းဝင်တလန်းထွက်နဲ့လိုက်ပြီးတော့ David ကိုလိုက်ရှာနေလို့အဆင်မပြေဘူး။ဘာဖြစ်လဲဆိုတော့ David တွေကအများကြီးရှိနေတယ်ကမ္ဘာပေါ်မှာ။ Okay ။မြို့နယ်တစ်ခုမှာလည်း David တွေအများကြီးရှိနေတယ်။အဲ့တော့ဘာလို့ ਆ လဲဆိုတော့စိုက်ပန်ရှင်က Okay မင်းဒီဇပယ်လန်းအိမ်နံပါတ်5မှာနေတဲ့သူ့ကိုသွားပြီးတော့ဒီ PC သွားပေးပေးပါလို့ပြောလိုက်တယ်ဆိုလို့ရှိရင်ဒီလူကတနက်မှမှသွားပြီးပေးနိုင်တယ်။ Okay delivery ကအဲ့တော့ David ကိုပဲ David ကိုတပ်ပစ်လိုက်ပါလို့ပြောတာထက်ဆိုင်ရင်ဒီအိမ်နံပါတ်5ကိုသွားပြီးတော့ Isabella အိမ်နံပါတ်5ကိုသွားပြီးပေးလိုက်ပါဆိုပြီးတော့လိမ့်ဆောင်တိတိကျကျပေးလိုက်တာဒီပို့ပြီးကောင်းတယ်မဟုတ်ဒါကိုကျွန်တော်တို့ဘယ်လိုခေါ်လဲ Isabella အိမ်နံပါတ်5ကိုဒါကိုကျွန်တော်လိမ့်ဆောင်လို့ခေါ်တယ်အင်္ဂလိပ်လိုပြောရင် address လို့ခေါ်တယ်ဒီလိုပဲကွန်ပျူတာတွေမှာလည်း address ဆိုတာရှိတယ်ကျွန်တော်တို့ကြည့်အောင်ဒီမှာဆိုကွန်ပျူတာတွေအများကြီးရှိတယ်ဒီကွန်ပျူတာကနေမှဒီကွန်ပျူတာကိုရအောင် data တခုပို့ခြင်းလဲဆိုပါတော့ဒါဆိုလို့ရှိရင်သူ့ရဲ့တာဝန်ကြီးဂျားထဲမှာရှိတဲ့ကွန်ပျူတာနဲ့ဘာမှမဆိုင်ဘူး okay ဒီကနေဒီကနေဒီနှလုံးမဆိုင်ဘူးအဲ့တော့ဘာလို့ ਆ လဲဆိုတော့သူတို့အချင်းချင်းဆက်သွယ်တဲ့နေရာမှာဘာကိုသုံးလဲဆိုတော့သူတို့ကွန်ပျူတာရဲ့လိပ်စာတွေဖြစ်တဲ့ address ကိုသုံးတယ် okay အချင်းချင်းတယောက်နဲ့တယောက်တိကျတဲ့ okay find define data တခုဒီလိုမျိုးအချင်းချင်း communicate ဆက်သွယ်လုပ်တဲ့နေရာမှာတိကျတဲ့ဆက်သွယ်မှုတစ်ခုရရှိဖို့အတွက်ကိုဘာသုံးလဲဆိုတော့ address ကိုသုံးတယ်။ဒါကကျွန်တော်တို့ address ဒီဒါကျွန်တော်တို့အခုဒါလူတွေနေစင်သုံးတဲ့နေရာမှာ address လို့ခေါ်တယ်။ကွန်ပျူတာတွေကြတော့ဘယ်လိုခေါ်လဲ။ကွန်ပျူတာတွေကြတော့ IP address လို့ခေါ်တယ်။ Okay IP address ဒီသူတို့ရတာလိပ်စာပဲ။နေရာတိုင်းမှာ IP address ရှိတယ်။ကျွန်တော်တို့အခု Facebook သုံးတယ် Google သုံးတယ် YouTube သုံးတယ်။ဒါတွေဒီတကယ်တကယ် YouTube Facebook ဒီ Google တို့ရဲ့သူတို့ရဲ့ web server ရဲ့IP address ကိုကျွန်တော်ကလှမ်းခေါ်ပြီးကြည့်တာပဲ။ Okay အဲ့တော့ IP address ဒီနေရာထဲမှာ IP address ရှိတယ်။ network တိုင်းမှာ IP address ဆိုတာရှိတယ်။ right okay ဒါ IP address IP address ဆိုတာပါလဲဆိုတော့ကျွန်တော်ပြောပြတာ။ဒါဆိုရင်နောက်ထပ်ကျွန်တော်တို့နောက်တစ်ပိုင်းကြမှာတွေ့မယ်။